နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ဝက်လက်မျိုးနဲ့ပီရီယက်တရင်နှစ်ကရဲဘော်တအူးကသူ့ကိုမချင်ကြိုက်တဲ့အမျိုးသမီးကိုတနက်နဲ့ပြစ်တတ်တဲ့အကြောင်းဖော်ပြပေးပါမယ်စကိုင်းတိုင်းဝက်လက်မျိုးနဲ့ပြည်သူကာကွယ်တပ်မတော်တရင်နှစ်ကတက်ဆိတ်မှုကသူ့ကိုပြန်လည်မကြိုက်ခဲ့တဲ့မိကလေးတအူးကိုတနက်နဲ့ပြစ်တတ်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်အသက်ခံရတဲ့သူကတော့သစ်ခွတော်ကြည်ဝါကအသက်22နှစ်အရွယ်မက်ရှုမွန်ထက်ဖြစ်ပြီးတော့သူ့ရဲ့မိဘတွေရှိနေအိမ်မှာတနက်နဲ့အပြစ်ခံလာရတာဖြစ်တယ်လို့သိရပါတယ်သစ်ခွတော်ရွာကမက်ရှုမွန်ထက်ကမန်းလေးမြို့မှာနေထိုင်တဲ့လိန်တူချစ်သူအမျိုးသမီးအမျိုးသားစိတ်ခံယူထားတဲ့အမျိုးသမီးနဲ့ချစ်ကြိုက်နေတာဖြစ်ပြီးတော့ဒီအမျိုးသမီးကသစ်ခွတော်ရွာကိုလာတွေ့စဉ်မှာဖေဖော်ဝါရီ26ရက်နေ့ညနေ4နာရီလောက်မှာဝက်လက်မြို့နယ်တက်ရင်နှစ်ရက်တက်ဆိတ်မှုကိုပြည့်စိုးသူကရောက်လာပြီးတော့တနက်နေ့ပြစ်တက်သွားလာလို့ဆိုပါရယ်။ကောင်မလေးကိုနှင်းသူ့ကိုမကြိုက်နဲ့ငါကိုကြိုက်ဘာညာဆိုပြီးတော့ပြောတာ။ကောင်မလေးကချစ်လဲမချစ်နိုင်ဘူးအိမ်ထဲကထွက်သွားလို့ပြောတော့တနက်နေ့ပြစ်တက်သွားတာ။တနက်ကအိမ်ထဲကိုရောက်မှမောင်းတင်တာမဟုတ်ဘူးအစကတည်းကမောင်းတင်ပြီးယူလာတာလို့အခင်းဖြစ်သွားတဲ့နေရာနဲ့အနီးဆုံးမှာရှိနေသူတဦးရဲ့ပြောပြချက်ကိုဒေတာကန်တူကဖော်ပြပါရယ်။တော်ပြန်မန်းလေးမျိုးကနေရောက်ရှိနေတဲ့လိန်တူချစ်သူအမျိုးသမီးကိုပါလက်နက်နဲ့ပြဖို့ပြုလုပ်တဲ့အချိန်မှာတနက်ကကြီမထွက်ပဲဖြစ်နေတာကြောင့်ဒီအမျိုးသမီးဟာအသက်ဘေးကလွမြောက်ခဲ့တယ်လို့မျက်မြင်တွေ့ရှိခဲ့သူကဆိုပါတယ်။ဒီအမျိုးသားစိတ်ခံယူထားတဲ့အမျိုးသမီးကိုတော့ဝက်လက်တရင်နှစ်ကပဲလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဝက်လက်မျိုးနဲ့တရင်နှစ်ရဲ့ဒုတရင်မှုကိုနေတိုင်းကဖြစ်စဉ်ကမှန်ကန်တဲ့အကြောင်းအတည်ပြုခဲ့ပြီးတော့အမျိုးသားစိတ်ခံယူထားတဲ့အမျိုးသမီးကိုဖမ်းဆီးထားတဲ့သဘောမျိုးမဟုတ်ပါဘူး။အဲဒီအဆင့်ထိလွတ်မထားပါဘူး။အမှုနဲ့ပတ်သက်တဲ့သူမျိုးထိမ့်သိမ်းထားရုံပါလို့ဆိုပါရစေ။ညဖို့ကျိုးလွန်ကြတဲ့သူကိုလည်းတရင်မာတဲ့မကဘဲနဲ့သက်ဆိုင်ရာအစဉ်စင်ကနေဆန်မူနာဖြစ်လောက်တဲ့အထိအရေးယူမှုမျိုးတော့ဖြစ်အောင်လုပ်သွားမယ်လို့သူကဆိုပါရစေ။တက်ဆိတ်မှုကိုပြည့်စုံသူဟာအရင်ကတည်းကသူ့ကိုပေးထားတဲ့ကြည်စံတွေကြပြောက်ခဲ့မှုပြီးတရင်တာဝန်ရှိသူတွေကိုအခွင့်ခံရတာလို့ပြောဆိုတာမျိုးလည်းရှိခဲ့ပါရစေ။ကြည်စံကောက်ရလို့လာပေးတဲ့ဒေတာကန်တဦးကိုလည်းခေါ်ယူတယ်လို့ဆွဆွဲပြီးဝိုင်းဝန်းရိုက်နှက်တာတွေပြုလုပ်ခဲ့သေးတယ်လို့ဝက်လက်မျိုးနယ်ပီရီယက်တရင်တခုထံကသိရပါတယ်။ဆက်လက်ပြီးတော့ရင်းမျိုးမှာအထက်သားဆက်ယုံအလုံသမားတဦးထိုးသွင်းတရားနဲ့သိဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။မွန်ပြည်နယ်ရင်းမျိုးနယ်မှာရှိတဲ့ရန်ကုန်ဝမ်းရက်ကံမီအထက်သားဆက်ယုံကတော့ဖေဖော်ဝါရီ28ရက်နေ့ကဆက်ယုံအလုံသမားတယောက်ထိုးသွင်းတရားနဲ့သိဆုံးခဲ့တယ်လို့စစ်ကောင်စီတပ်နဲ့ရင်းဆက်သူတွေထံကသိရပါတယ်။ကွယ်လွန်သူဟာအသက်30နှစ်အရွယ်ကိုလာမင်းလို့ခေါ်တဲ့ကိုမင်းဖြစ်ပြီးတော့ဆက်ယုံတဲ့ဂိုက်900กว่าပို့ထော်ကြီးရွာသွားတဲ့ကာလန်ပေးမှာရာဘာချမ်းမှာဝဲဘက်ရှင်အောင်တလမခန့်ထိုးသွင်းတံရတစ်ချက်နဲ့သိဆုံးနေတာကိုတွေ့ခဲ့ရတာပါစစ်ကောင်စီတပ်နဲ့နှိဆက်သူကတော့ဒီအထက်သားဆက်ယုံမှာရှိတဲ့ဝန်ထမ်းတွေကိုအုပ်ချုပ်တဲ့သူကဖေဖော်ဝါရီ28ရက်နေ့ညပိုင်းအလုတ်သိမ်းတဲ့အချိန်မှာသိဆုံးသူဆက်မောင်းကိုလာမင်းလို့ခေါ်တဲ့ကိုမင်းကိုမတွေ့လို့လိုက်လံရှာဖွေခဲ့တဲ့အချိန်မှာထိုးသွင်းတံရတွေနဲ့သိဆုံးနေတာကိုရှာတွေ့ခဲ့တာလို့ဆိုပါတယ်။ဆက်ယုံလုံသားကိုလာမင်းကိုတော့ဘသူကဘာကြောင့်တက်သွားလဲဆိုတာတော့မသိရသေးပါဘူး။ကိုလာမင်းကိုတော့ထိုးတက်သွားတဲ့သူကိုစုံစမ်းဖော်ထုတ်အရေးယူပေးဖို့ဖေဖော်ဝါရီ29ရက်မှာရင်းမြို့မှရေစကန်မှာတိုင်တန်းထားတော့ရဲစက်ကြီးဥပဒေပုံမှာ302အမှုကြီးအမှတ်စဉ်9မြင်းဆောင်2024နဲ့စုံစမ်းစစ်ဆေးနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းရန်ကုန်မြစ်တွင်သင်္ဘောတစီမီလောင်တဲ့အကြောင်းဖော်ပြပေးပါမယ်။ရောင်တိုင်းကြည်မြိုင်မြို့နယ်ဘာကရာစိတ်ကန်ဤရန်ကုန်မြစ်တွင်မှာမတ်လ1ရက်ဒီနေ့မနက်အစောပိုင်း 2:23 မိနစ်လောက်ကသင်္ဘောတစီမီလောင်မှုဖြစ်ပွားခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။မီးလောင်မှုကတော့ကြည်မြိုင်မြို့နယ်မီးသတ်စခန်းကမီးငြှင်းသတ်ရင်တစီအလုံးမြို့နယ်မီးသတ်စခန်းကမီးငြှင်းသတ်ရင်တစီကမာရွမြို့နယ်မီးသတ်စခန်းကမီးငြှင်းသတ်ရင်တစီနဲ့စမ်းချောင်းမြို့နယ်မီးသတ်စခန်းကမီးငြှင်းသတ်ရင်တစီတို့ထွက်ခွာမီးငြှင်းသတ်ခဲ့ရမှာမနက်3:00ခွနမိနစ်မှာမီးထိန်နိုင်ခဲ့ပြီးတော့3:35မိနစ်မှာမီးငြိမ်သွားတယ်လို့ဆိုပါရယ်မီးလောင်တဲ့သင်္ဘောကတော့လောင်စာစီတင်သင်္ဘောဖြစ်ပြီးတော့ညလူတွေတိတ်တဲ့အချိန်မှာမီးလောင်ပေါက်ကွဲတံကိုရန်ကုန်မြို့ကလူတွေကကြဲကြဲလောင်လောင်ကြားခဲ့ရပြီးတော့အိမ်ပြင်ပေါက်အဖန်တကားတွေတုန်ခါမှုရှိခဲ့တယ်လို့ရန်ကုန်မြို့ကတယောက်ကဆိုပါရယ်ဒီမီးလောင်မှုနဲ့ပတ်သက်လို့လူတွေထိခိုက်ဒဏ်ရာရတာနဲ့ပျက်စီးဆုံးရှုံးမှုအခြေအနေနဲ့မီးပယ်ကနေဘယ်လိုစတင်လောင်ကျွမ်းလဲဆိုတာကိုတော့မသိရသေးပါဘူးဆက်လက်ပြီးတော့ဒိုင်းဒေသမှာတရင်မှုအပအဝင်စစ်ကောင်စီတပ်ဖွဲ့ဝင်59ဦးကိုအရှင်ဖမ်းမိထားတဲ့အကြောင်းဖော်ပြပေးပါမယ်။ချင်းပြည်နယ်ဒိုင်းဒေသမှာဖြစ်ပွားခဲ့တဲ့စစ်စင်ရေးအတွင်းမှာတရင်မှုဒုတိယဗိုလ်မှူးကြီးအပအဝင်စစ်ကောင်စီတပ်ဖွဲ့ဝင်59ဦးကိုတော့အရှင်ဖမ်းဆီးရမိခဲ့တယ်လို့စီရီယက်တိုင်းကဖေဖော်ဝါရီ28ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။
ဖေဝါရီလဆောပိုင်းကနေနာဂုံတဲ့စစ်စင်ရေးအတွင်မှာစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးပြီးတော့59ဦးကိုအရှင်ဖမ်းမိခဲ့တာတရားရသူ9ဦးကိုတော့စီရီယက်တိုင်းစစ်တပ်ဖွဲ့ကစီဝါကူတာပေးနေတယ်လို့ဆိုပါတယ်။တိုင်းဒေသအတွင်းကမော်တော်စစ်စင်ရေးလောင်းပွင့်စစ်စင်ရေး လောင်ဝေတောင်စစ်စင်ရေးမှာစစ်ကောင်စီတပ်သားတွေကိုဖမ်းဆီးနေကြတာပါ။ဖမ်းဆီးခံရရတဲ့စစ်ကောင်စီတပ်သားတွေကတော့ချက်ခိုင်ပြည်နယ်တွင်းကတရင်တွေကဖြစ်ကြပြီးတော့ဗူဒိတော်ခြေဆိုင်ခမာယာ232တရင်တရင်မှုဒုတိယဗိုလ်မှူးကြီးအောင်ထွန်းအပြင်ဗိုလ်မှူးနယ်ဗိုလ်ကြီးတွေပါပါဝင်တယ်လို့သိရပါတယ်။စီရီယက်တိုင်ပြောရေးဆိုခွင့်ရှိသူကတော့ဖမ်းမိထားတဲ့စစ်သားတွေကိုမြန်မာနိုင်ငံကစစ်ဘက်
ခါမှာနှစ်ဖက်ပြစ်ခတ်မှုတွေဖြစ်ပြီးတော့မှဒဏ်ရာပြင်းထန်တာတွေဒဏ်ရာအသေးစားတွေအများကြီးရထားတယ်။သူတို့ကလည်းတတ်နိုင်သမျှစေကူသားမှုတွေပေးနေတယ်လို့ဆိုပါတယ်။စစ်တောင်ပန်းတွေကိုစီရီယက်ဒိုင်ကစေဝါကူသားမှုပေးကစောင့်ရှောက်ထားပြီးတော့သူတို့ရဲ့စားနပ်ရိက္ခာနဲ့စေဝါအတွက်အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရန်ကုန်တိုင်းကမြို့နယ်တချို့မှာစစ်ကောင်စီကအေဇင်းဆစ်ဆင်းနေတဲ့အကြောင်းဖော်ပြပေးပါမယ်။ရောင်တိုင်းတက်မှာရှိတဲ့မြို့နယ်တချို့ကရက်ွက်တွေမှာစစ်ကောင်စီကအခုရပိုင်းအေဇင်းစစ်တာတွေလုပ်နေတယ်လို့ဒေသခံတွေစီကသိရပါဗျ။အင်းစိန်မြို့နယ်၊ကြီးမနိုင်မြို့နယ်၊မရန်ကုန်မြို့နယ်၊ဗဟန်းမြို့နယ်အစားရှိတဲ့မြို့နယ်တွေအတွင်းကရက်ွက်တွေတဲကိုဖေဖော်ဝါရီလလယ်ပိုင်းကစလို့ရက်ွက်တွေရဲ့အတွင်းပိုင်းတွေအေဇင်းစစ်တာတွေလုပ်နေတယ်လို့မြို့ကန်ပြည်သူတွေကဆိုပါတယ်။အင်းစိန်မြို့နယ်ရွာမအနောက်ရပ်ကွက်မှာနေထိုင်သူတဦးကတော့တစ်ခါမှမဝင်စစ်ဘူးတော့စစ်တဲ့အချိန်မှာလမ်းပြန်ပြီးဘာလို့လို့လောရမှမသိဘူးသူတို့စစ်တာကလည်းနာမည်ခေါ်ရင်ပြာရှင်မထူးနဲ့ရှင့်ရင်ရှိဆိုတာမျိုးပဲပြန်ပြေးခိုင်းတယ်လို့ဆိုပါရယ်အဲ့ဒီလိုအဲစင်းစစ်တာကစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတဲ့နောက်လူငယ်တွေကိုမတရားဖမ်းဆီးငွေညှစ်မှုတွေနဲ့စစ်မှုထမ်းဥပဒေကိုစန့်ကျင်တဲ့အကြောင်းပြသတဲ့အနေနဲ့မြို့ပြပြောင်ကြားတပ်ဖွဲ့တွေကရန်ကုန်မြို့ကစစ်တပ်နဲ့ပတ်သက်တဲ့နေရာတွေကိုဘုံခွဲတိုက်ခိုက်မှုတွေကြောင့်အဲစင်းစစ်တာဖြစ်နိုင်တယ်လို့ရန်ကုန်မြို့ကနေကသုံးသပ်နေကြပါတယ်။ရန်ကုန်မြို့နယ်မှာတော့နေထိုင်သူတဦးကလည်းအဲစင်းနဲ့မှာတဦးကခီးသွားနေရင်ဘဲသွားတာနဲ့ဘာလို့ဖို့သွားတာလဲဘယ်တော့ပြန်လာမှာလဲဆိုတာတွေမေးတယ်။ဆက်ရှင်နဲ့ပြည်ပြီးတဲ့သူဘယ်နှဦးရှိလဲဆိုတာတွေနဲ့အကုန်မေးတာ။ကောင်းကောင်းနေနောက်တစ်ခါပြန်မလာခြင်းဘူးဆိုတာမျိုးတွေပြောပြီးချိန်ချောက်တာမျိုးလည်းရှိတယ်လို့ဆိုပါရယ်စစ်ကောင်စီတပ်တွေကတော့ရန်ကုန်မှာအဲစင်းစစ်မယ်ဆိုရင်ရင်းဝင်တန်းဟောင်းစစ်မှုတန်းဟောင်းတွေနေထိုင်တဲ့နေရာတွေကိုစစ်လို့မရှိပဲအပိုင်ရှာအိမ်မှုတွေလက်ညှိုးထိုးစစ်ခိုင်းတဲ့နေအိမ်တွေကိုသာစစ်လို့ရှိတယ်လို့သိရပါတယ်အဲစင်းစစ်စေတဲ့အချိန်မှာအဲစင်းရက်ကြော်နေတဲ့နေအိမ်အဲစင်းမတိုင်ထားတဲ့နေအိမ်တွေကိုရဲစခန်းကိုခေါ်ဆောင်တက်ပြီးတော့မနှက်မှငွေနဲ့ပြန်ရွေးခိုင်းတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပုံပါတယ်ဆက်လက်ပြီးတော့ရခိုင်မှာတောက်သူဝင်ဆောင်ပွဲကိုစာစစ်ဌာနတွေပေါင်းပြီးမြို့ပေါ်တွေမှာသာကျင်းပတော့မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်မှာတောက်သူဝင်တဲ့စာမေးပွဲကိုမြို့ပေါ်တွေမှာသာကျင်းပမှာဖြစ်ပြီးတော့နေဘက်တီကတော့စာစစ်ဌာနမဖွင့်ဘူးလို့သိရပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာစာစစ်ဌာနတွေကိုမြို့ပေါ်မှာသာဖွင့်လှစ်မှာဖြစ်ပြီးတော့ကြီးရီဘက်ကတောက်သူဝင်တဲ့ဆောင်ပွဲဖြစ်ဆိုသူတွေဟာစာစစ်ဌာနရှိတဲ့မြို့ပေါ်ကိုတွားရောက်ဖြစ်ဆိုရမယ်လို့ရခိုင်ပြည်နယ်ပညာရေးမှူးရုံးကသိရပါတယ်။လုံးကျော်ရဲ့အခြေအနေကြောင့်စာစစ်ဌာနတွေပေါင်းပြီးမြို့ပေါ်စာစစ်ဌာနတွေမှာပဲဖြစ်ဆိုခိုင်းပါတယ်။စစ်တပ်နဲ့ရဲကလည်းလုံးကျော်ရေးမပေးနိုင်ဘူး။ဒါကြောင့်စာစစ်ဌာနတွေကိုပေါင်းနိုင်ရတာမြို့ပေါ်စာစစ်ဌာနဆိုတာကလည်းအခြေအနေပေါ်မူတည်ပါသေးတယ်လို့ရခိုင်ပြည်နယ်ပညာရေးမှူးရုံးကတောင်းရှိသူကဆိုပါတယ်။ရခိုင်ပြည်နယ်ရဲ့ကြီးဝဘက်ကရဲစခန်းတွေဟာမြို့ပေါ်တွေကိုပြောင်းရွှေ့သွားတာကြောင့်လုံးကျော်ရေးမပေးနိုင်တဲ့အပေါ်မူတည်ပြီးတော့စာစစ်ဌာနတွေကိုမြို့ပေါ်တွေမှာပေါင်းပြီးကျင်းပရမှာဖြစ်တယ်လို့သူကဆိုပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းရဲ့မြို့တော်တော်များများမှာရခိုင်တပ်တော်အင်းနဲ့စစ်တပ်တို့တိုက်ပွဲတွေအပြင်းထန်ပြပွားနေတဲ့အတွက်တပ်သူဝင်စာမေးပွဲဖြစ်ဆိုဖို့ရှိနေတဲ့ကြောင်းသူကြောင်းသားတွေဟာစိုးရိမ်ထိတ်လန့်မှုတွေကြောင့်စာမေးပွဲဖြစ်ဆိုဖို့ကိုဆုံးဖြတ်ချက်မချနိုင်ကြဘူးလို့လည်းသိရပါတယ်။ဒီနေ့ကစာပြေသူနေမဲ့ထင်တယ်။ကလေးတွေကကြောက်နေကြတယ်။ရွာတွေကနေမြို့ပေါ်ထိတက်ပြီးသွားဖြစ်ရမှာဆိုတော့စစ်တပ်ဘက်ကစာမေးပွဲဖြစ်ပြီးပြန်ထွက်ခွင့်ပေးမပေးမှစိုးရိမ်နေကြတယ်လို့ကြောက်ရွံ့မျိုးတွေကတပ်သူဝင်တန်းတာဝန်ကျဆရာမပြောပါဆိုပါတယ်။အခုနှစ်ရတောက်တဝင်ဆောင်ဘွယ်ကိုရခိုင်ပြည်နယ်မှာမဖြစ်မနေကျင်းပမှာဖြစ်ပြီးတော့စာစစ်ဌာန83ကိုဖွင့်လှစ်ထားတယ်လို့စစ်ကောင်စီလက်အောက်ခံရခိုင်ပြည်နယ်ဝန်ကြီးချုပ်ကဇန်နဝါရီလ15ရက်နေ့မှာပြောဆိုပြီးတဲ့နောက်ဖေဖော်ဝါရီလ29ရက်နေ့ပိုင်းကရခိုင်ပြည်နယ်အစိုးရအဖွဲ့ရောအစည်းအဝေးခန်းမမှာကျင်းပတဲ့တောက်တဝင်ဆောင်ဘွယ်မိကွန်အဖြစ်တော်ပို့ဆောင်နိုင်ရတဲ့ဆောင်ဘွယ်အောင်မြင်စွာကျင်းပနိုင်ဖို့ညှိနှိုင်းအစည်းအဝေးမှာတော့စာစစ်ဌာန69ခုပဲဖွင့်လှစ်တော့မယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာတော့ရသေးတော်မျိုးနဲ့ပုံနာကျော်မြောက်ဦးကြောက်တော်မြင်းပြပေါတော်ရန်ပြအစရှိတဲ့မျိုးတွေမှာတော့စောင်းပွဲကျင်းပနိုင်ချေနေသွားပြီလို့သိရပါတယ်။ဒီကောင်မှာတော့ရခိုင်တက်တော်အိမ်ဟာရခိုင်ပြည်နယ်မြောက်ပိုင်းကမြင်းပြမြောက်ဦးကြောက်တော်တောင်ပြူလက်ဝဲနဲ့ပေါတော်မျိုးကိုသိမ့်ပိုင်ထိန်ချုပ်ထားနိုင်ပြီးတော့မျိုးပေါ်မဟုတ်တဲ့ဒေသတချို့မှာလည်းစကန်းသိမ့်တိုက်ပွဲနဲ့ထိတွေ့တိုက်ပွဲတွေကြောင့်မျက်မြင်မတည်ငြိမ်မှုတွေလည်းရှိနေပါတယ်။
အခုနေ့ရတောက်တော်ဝင်တဲ့စာမေးပွဲကိုမတ်လ၁၁ရက်နေ့ကနေ၁၉ရက်နေ့ထိကျင်းပမှာဖြစ်တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကကြေညာထားပါတယ်။